မင်္ဂလာပါရှင်ကျမတေကာပါဒီနေ့ဖော်ပြပေးခြင်းတဲ့တဲ့အကြောင်းအရာကတော့2024ခုနှစ်ဩဂတ်လ6ရက်နေ့မွန်လွဲတနအီခွဲချိန်ထုတ်ပြန်တဲ့ရည်ကြီးမှုအခြေအနေသတင်းကိုဖော်ပြပေးပါမယ်စစ်တောင်းမြစ်စိုးရင်ရမှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်7နာရီခွဲချိန်တိုင်းထွာချက်တွေအရစစ်တောင်းမြစ်ဟာတောင်ကမြို့မှာရင်းမြို့ရဲ့စိုးရင်ရမှတ် 19.69 ပင်600စင်တီမီတာထက်ကိုတပိကတ်25စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်အဆိုပါမြစ်ကတော့နောက်တစ်ရက်အတွင်းမှာနှလမကန်ကျဆင်းလာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရင်ရမှတ်ထက်ဆက်လက်တည်ရှိပါမယ်ဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွာချက်တွေအရစစ်တောင်းမြစ်ဟာမာရောင်မြို့မှာရင်းမြို့ရဲ့စွန့်ရင်ရမှတ်35.39ပင်1080စင်တီမီတာအထက်ကို၄ပင်က119စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်တစ်ရက်အတွင်းမှာလင်းလမကန်ကျဆင်းလာနိုင်ပြီးတော့ရင်းမြို့ရဲ့စွန့်ရင်ရမှတ်ထက်ဆက်လက်တည်ရှိပါမယ်။ပဲခူးမြစ်စွန့်ရင်ရမှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွာချက်တွေအရပဲခူးမြစ်ရပဲခူးမြို့မှာရင်းမြို့ရဲ့စွန့်ရင်ရမှတ်28.89 ပင်180စင်တီမီတာထက်ကိုပေဝက်က10စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်တစ်ရက်တွင်မှစိုးရင်ရမှတ်အောက်ကိုပြန်လည်ကျဆင်းပါမယ်။တန်လွင်မြစ်စိုးရင်ရမှတ်တင်ရှိမှုခြင်းတွေကတော့ဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွာချက်တွေအရတန်လွင်မြစ်ရဖမ်းမျိုးမှာရင်းမျိုးရဲ့စိုးရင်ရမှတ်24.61ပင်950စင်တီမီတာထက်ကို5ပင်ခွဲက160စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်တစ်ရက်အတွင်းမှာပေဝက်ခန့်ကျဆင်းလာနိုင်ပြီးတော့ရင်းမြို့ရဲ့စိုးရင်ရမှတ်ထက်ဆက်လက်တည်ရှိပါမယ်။ငုံမမြစ်စိုးရင်ရမှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွာချက်တွေအရငုံမမြစ်ဟာငတိုင်းချောင်းမြို့မှာရင်းမြို့ရဲ့စိုးရင်ရမှတ်38.36ပင်1160စင်တီမီတာထက်ကိုနလမကန်၄စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်12နာရီအတွင်းမှာစိုးရင်ရမှတ်အောက်ကိုပြန်လည်ကျဆင်းပါမယ်။ဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွာချက်တွေအရငုံမြစ်ဟာတာဝမ်းမြို့မှာရင်းမြို့ရဲ့စိုးရင်ရမှတ် 20.34 ပင်620စင်တီမီတာထက်ကိုပေဝက်ကျော်19စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်နေ့အတွင်းမှာစိုးရင်ရမှတ်အောက်ကိုပြန်လည်ကျဆင်းပါမယ်။အကြံပြုချက်အနေနဲ့ကတော့တောင်ကုန်းမြို့နယ်၊ပဲခူးမြို့နယ်၊ဖမ်းအံမြို့နယ်၊တာဝမ်းမြို့နယ်၊မာရောင်မြို့နယ်၊ငတိုင်းချောင်းမြို့နယ်တွေမှာရှိတဲ့မြစ်ကမ်းတွေနဲ့မြေနေပိုင်နေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုလာတာဖြစ်ပါတယ်ရှင့်။ဆက်လက်ပြီးတော့ရခိုင်မှာရင်းကျေးတာကြောင့်9ဦးသေဆုံးတဲ့အကြောင်းဖော်ပြပေးပါမယ်။ဩဂတ်လဆန်းပိုင်းမှာဖြစ်ပေါ်ခဲ့တဲ့ရခိုင်မြောက်ပိုင်းမှာရှိတဲ့ရင်းကျေးမှုတွေမှာတော့အရက်သားသေဆုံးမှု9ဦးထပ်နဲ့ရှိခဲ့တယ်လို့ဒေသခံတွေနဲ့လူမှုကွန်ရက်ပြလို့နေတဲ့ထံကသိရပါဗျ။ရေးကြီးတာကြောင့်မြောက်ဦးမြို့နယ်မှာ၄ဦးထပ်မင်းနဲ့၆တော်မြို့နယ်မှာတော့တဦးသေဆုံးသွားပါဗျ။ရေးကြီးတာကြောင့်ကဘာပြောက်ကြရမှာပါဝင်သွားတဲ့သူတွေရဲ့ရေးစည်းနယ်မျိုးပါသွားတဲ့သူတွေသေဆုံးကြတာဖြစ်ပြီးတော့အသက်50ကျော်အရွယ်လူကြီးပိုင်းတွေနဲ့ဆယ်နှစ်အောင်ကလေးအရွယ်တွေလည်းပါဝင်တယ်လို့ဒေသခံတွေကဆိုပါတယ်။မြောက်ဦးမြို့ကတော့လူမှုရေးကွန်ကြီးဆောင်ရွက်သူတို့ကတော့မြောက်ဦးမြို့နယ်မှာကျွန်တော်တို့သိထားရတဲ့လောက်ကတော့၃ဦးသေတယ်လို့ကြားထားရတယ်။ပီပီရင်ကြီးွာကအမျိုးသား2ဦးနဲ့စီတဲကြီးွာက2ဦးတည်သွားတယ်လို့လည်းကြားရတယ်။ပီပီရင်ွာကလူကတော့ထင်းဆန်ရင်နဲ့ရည်စည်းနဲ့မျောပါသွားတာလို့သိရတယ်။စီတဲကြီးွာကတော့2ဦးကတော့ကဘာပြူကြရမှာအိမ်နဲ့အတူတူပါသွားကြတာလို့ဆိုပါတယ်။မြောက်ဦးမြို့နယ်ကတော့စီတဲကြီးွာမှာရေတိုက်စားတာကြောင့်ကဘာပြူကြပြီးတော့လူနေအိမ်24လုံးထပ်မဲ့ရည်စည်းနဲ့အတူတူမျောပါပျက်စီးခဲ့တာဖြစ်တယ်လို့သိရပါတယ်။ရောင်မြို့နယ်ရှမ်းတောင်ကြီးရွာမှာလည်းဩဂတ်လ3ရက်ကအမျိုးသားတအုပ်တည်ဆုံခဲ့တယ်လို့ဒေသခံတွေကသိရပါတယ်။ဒါအပြင်ကြောက်တော်မြို့နယ်ပုံနာကြီးရွာမှာလည်းရေးကြီးတာကြောင့်လူငယ်တအုပ်ရေနဲ့တည်ဆုံခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။လက်ရှိမှာတော့ရေးကျသွားပြီဖြစ်ပေမဲ့လည်းရင်းနှီးမြုပ်တာကြောင့်နေရာတချို့ပြင်းစင်းခဲ့တယ်လို့ကြောက်တော်မြို့နယ်တရက်တပင်ကြီးရွာသားတူကဆိုပါတယ်။ရေကဩဂတ်လ1ရက်နေ့ကနေ4ရက်နေ့အထိမနက်ပိုင်းအထိရေမြုပ်နေတာရွာမှာတော့လူအထိခိုက်တွေမရှိဘူးစိုက်ပျိုးထားတဲ့လယ်တွေမှာတော့စဘာပင်တွေတည်သွားတာတွေရှိကြတယ်။အခုချိန်ဒီလည်းပြင်းစင်မှုရှိမရှိမသိရသေးတဲ့အတွက်လယ်တွေလည်းရှိကြသေးတယ်။ပြစီးသွားတဲ့လေတွေပြန်ဆိုင်ပြူတာကလည်းမလွယ်တော့ဘူးလို့ဆိုပါတယ်။ရခိုင်ပြည်နယ်မှာတော့ရေကြီးတာကြောင့်မြောက်ဦးမြို့နယ်ကြောက်တော်မြို့နယ်နဲ့မင်းပြမြို့နယ်ကကြီးွာတချို့မှာရင်းနှီးမြုပ်ခဲ့ပြီးတော့ရင်းမြစ်ဟာ၄ဘီကနေ၁၀ဘီထိမြင်းလေးညားတွေပေါ်မူတည်ပြီးတော့ရင်းနှီးမြုပ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ဩဂလတရက်ကနေ၄ရက်နှစ်ပိုင်းတည်းရေကြီးတာတွေကြောင့်အဲ့ဒီမြို့က၃မြို့နယ်ကဒေသခံ9000လောက်ဟာအရေးပေါ်ရှေ့ပြောင်းခဲ့ရတယ်လို့ဒေသခံကုညီကဲဆယ်ပြည်လို့သူတွေထံကသိရပါတယ်။ခရနီပြည်နယ်ဒီမော့ဆော့မြို့နယ်မှာရှိတဲ့ဖရဲမြို့ဖရဲနီနဲ့ပေါတော်ကြီးရွာတွေကရေပင်းသိမ်းလို့ဥယျာဉ်1000ကျော်အတွက်အိမ်သာကွက်လားစင်သုံးမိုးကဆောင်းချနာမိုးကလည်းသွားတိုင်းစီနဲ့စံစားစားတာတွေကိုကယံမျိုးသမီးအစည်းအုံးနဲ့ကယံမျိုးဆက်တဲ့လူငယ်အဖွဲ့တို့ကပူးပေါင်းပြီးတော့ဩဂလ၄ရက်မှာဖြန့်ဝေပေးခဲ့တယ်လို့သိရပါတယ်။အဲ့ဒီကြီးရွာတွေကရေပင်းသိမ်းပြည်သူတွေရဲ့လေတွေဟာစပားရိတ်သိမ်းကနေမှရင်းနှီးမြှုပ်ကုန်တာကြောင့်ရေတိမ်တဲ့နေရာတချို့မှာပဲရိတ်သိမ်းနေရတယ်လို့ကယံမျိုးဆက်တဲ့လူငယ်အဖွဲ့ရဲ့လူသားချင်းစာနာထောက်ထားရေးဌာနတောင်ကန်ကဆိုပါတယ်။အခြေအနေကတော်တော်လေးတော့ဆိုးတယ်။သူတို့အနေနဲ့စဘာကရေသိမ်းကနေမှာကိုရေကအကုန်မြုပ်တော့ရေသိမ်းလို့မရတော့ဘူးရေသိမ်းလို့မရတော့တချို့နည်းနည်းကုန်းပေါ်မှာရှိနေတဲ့ရာပြောရမှာပေါ့
ရေသိပ်မနေတဲ့နေရာမျိုးဆိုရင်တော့သူတို့ကရေငုပ်ပြီးတော့မှစပားတွေကိုပြန်ရိုက်တဲ့ဟာတွေရှိတာပေါ့ဒါပေမဲ့တေချာတာတစ်ခုကတော့သူတို့ရဲ့ညမန်းထားတဲ့တော့ပြန်ရမှာမဟုတ်ဘူးလို့ဆိုပါတယ်အခုလိုခက်ခဲတဲ့ရေပိသင့်ပြည်သူတွေကိုရေပေါ်ကကူညီနိုင်ဖို့အတွက်ခရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီကတာဝန်ရှိတဲ့သူတွေနဲ့ချိတ်ဆက်လုံဆောင်ခဲ့တယ်လို့ဆိုပါတယ်ရင်းနှီးမြှုပ်သွားတာကြောင့်လေအိတ်ကပေါင်း 1,300 ကျော်ကပျက်စီးဆုံးရှုံးခဲ့ပြီးနေအိမ်တွေလည်းရင်းနှီးမြှုပ်နေစေဖြစ်တဲ့အပြင်လာမယ့်တစ်ပတ်နှစ်ပတ်အတွင်းမှာရေပြန်မကျရင်လူစားရေသိမ်းနိုင်ဖို့အတွက်အခွင့်အရေးဆုံးရှုံးသွားနိုင်တယ်လို့သိရပါတယ်ဒီဘေးသင့်ပြည်သူတွေအတွက်အထူးကတောက်တော့ရေအမိုးအခါစားနေရေကနဲ့စီးဝါးတွေအကူအညီလိုအပ်နေပြီးတော့ရေပြီးနောက်ဆက်တွဲအနေနဲ့ရာနာယောဂဝမ်းပြဝမ်းလျှော်ယောဂတွေဖြစ်လာမှာကိုစိုးရင်ပူပန်ကြရတယ်လို့ဆိုပါတယ်ခရီးနီပြည်နယ်ကရေဘေးသင့်ပြည်သူတွေကိုတွားရောက်လှူဒန်းတဲ့အလူရှင်တွေနေပါနေတာကြောင့်ပေါင်ဝင်ကူညီလှူဒန်းပေးကြဖို့ကယန်အမျိုးသမီးအစည်းအရုံးနဲ့ကယန်အမျိုးသားကယန်မျိုးဆက်တဲ့လူငယ်ဖွဲ့ကတိုက်တွန်းထားပါတယ်ပြီးခဲ့တဲ့ဇန်နဝါရီ25ရက်မှာတော့စစ်ကောင်စီတပ်ကပြည်သူတွေကိုအသိပေးတာမျိုးမရှိပဲမိုးရရှိကတာတကားကိုဖောက်ချခဲ့တဲ့အတွက်ဘလူးချောင်းပိတရှောက်ကကြီးဝရီနဲ့လယ်တွေပြည့်စည်ဆုံးရှုံးခဲ့ရတယ်လို့ဒေသခံတွေနဲ့စစ်ဘေးရှောင်လူတို့ရဲ့အခက်အခဲတွေနဲ့ရင်ဆိုင်ကြုံတွေ့ရတယ်လို့သိရပါတယ်ရှင်ဆက်လက်ပြီးတော့2024ခုနှစ်ဩဂုတ်လ6ရက်နေ့ဒီနေ့ည9နာရီချိန်နေ့စဉ်မလို့တာတရင်ကိုဖော်ပြပေးပါမယ်ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပြည်ပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်မှာမုတ်တုံတွေအားတင်းတင်းရှိပါမယ်မနက်ပိုင်းမုတ်တက်ချိန်ကြီးခံမှန်းချက်မှာတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးမှာနေရာကွက်ကြောင်ဘွေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်မှာနေရာကျဲကျဲနေပြည်တော်မှာနေရာဆိတ်ဆိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြမုတ်တက်ကျုံရွာပြီးအေရဝတီဒေသကြီးနဲ့ရခိုင်ပြည်နယ်မှာနေရာကွက်ပြီးမူကြီးပါမယ်ရွာရင်ရာတော့ပြဖြစ်ပါတယ်မုတ်တက်တောင်ဖြစ်ပေါ်မှုအခြေအနေကတော့ပဲခူးတိုင်းဒေသကြီးတရိုင်းနိုင်တိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်နဲ့မိုးပြည်နယ်တွေမှာမုတ်တက်တောင်ဖြစ်ထွန်းနေရရှိပါတယ်မြမပင်လယ်ပြင်မှာလှိုင်းတဲ့နယ်ရှိပါမယ်လှိုင်းမြဟာမြမကံရဲတရှောင်းနဲ့ကန်းတော်ပင်လယ်ပြင်မှာ9ပြည်ကနေ9ပြည်ကရှိပါမယ်နောက်နေ့အတွက်ခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်းပြည်နယ်မှာမိုးပေါ်ပါမယ်နေပြည်တော်နဲ့အနီးတစ်ဒေသကတော့မြန်မာပြည်မုန်တက်ချိန်နေခံမှန်းချက်ဟာနေရာကွက်ကြောင်မုန်တက်ကြုံရပါမယ်။ရရနောက်ပြည့်ဖြစ်ပါတယ်။ရောင်မျိုးနဲ့နေတဲ့ဒေသကတော့မြန်မာပြည်မုန်တက်ချိန်နေခံမှန်းချက်ဟာမုန်တက်ချိန်နှစ်ချိန်တက်ကြုံရပါမယ်။ရရနောက်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဒေသကတော့မြန်မာပြည်မုန်တက်ချိန်နေခံမှန်းချက်ဟာနေရာကွက်ကြောင်မုန်တက်ကြုံရပါမယ်။ရရနောက်80ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ကလေးမျိုးနယ်ကဆစ်ဆောင်နေသွေးလွန်တော်ကွေးနယ်ဝိုင်းယောဂါတွေဖြစ်နေတဲ့ဆွေချောင်းကိုဖော်ပြပေးပါမယ်။စကိုင်းတိုင်းကလေးမျိုးနယ်တောင်ပိုင်းမှာရှိတဲ့ဆစ်ပင်ဆောင်ပြည်သူတွေဟာမိုးရသည့်ကာလသွေးလွန်တော်ကွေးနယ်ဝိုင်းယောဂါတွေအဖြစ်များနေတယ်လို့ People Hurricane Network ကလေးအဖွဲ့ကနေသိရပါတယ်။ဇူလိုင်လကုန်ပိုင်းကစလို့ကလေးနယ်တောင်ပိုင်းကကြီးဝရီနယ်ဆစ်ပင်ဆောင်စကန်နေမှာသွေးလွန်တော်ကွေးကိုကလေးငယ်တွေအပါအဝင်အသက်20ဝန်းကျင်အရွယ်ထိဖြစ်ပွားနေပြီးတော့အယောက်100နီးပါးရှိပြီလို့သိရပါတယ်။ရာသီအကိုပြောင်းကြောင့်ဝမ်းပြဝမ်းလျှော်ရောဂါဖြစ်နေကြတဲ့သူတွေလည်း20နီးပါးရှိနေတယ်လို့သိရပါတယ်။ People Hurricane Network ကလေးတောင်ဝန်ကဆောင်ကတော့သွေးလွန်တော်ကွေးကမိုးကြမှာချင်းကြောက်ကိုက်လို့ဖြစ်ကြတာပေါ့နော်။အရင်ကတော့ကလေးတွေပဲဖြစ်ကြတာအခုဆိုရင် session နဲ့ပတ်ချာလဲလူကြီးတွေမှာပါပြန်ဖြစ်နေတာ။တင်ဆုံးတဲ့အထိတော့မရှိသေးပါဘူးလို့ဆိုပါတယ်။ကလေးနယ်မှာတော့ရေကြီးတာနဲ့စစ်ကောင်စီတပ်ရဲ့ပေးဆို့မှုတွေကြောင့်ကုန်စင်းလုံးတွေဟာတက်နေတယ်လို့စေဝါတွေကလည်းဝေယူရခက်ခဲနေတယ်လို့သိရပါတယ်။စေးကတည်ခွင့်မရတာဘေကားဘေကိမ်းမှာမတည်ရတာဖန်းနာရိုက်တာတွေရှိတယ်မိုးများပြီးချောင်းရီရှန်လို့ရေကြီးတာကြောင့်ဝဲလို့ရတဲ့ဆေးတောင်တဲ့ဖို့အရန်ခတ်နေတာလို့ဆိုပါတယ်ကလေးတောင်ပိုင်းကစင်းရှောင်းတွေကတော့မိုးရသေးကလာအလုတ်ကိုင်းရှားပါတာတွေနဲ့ကုံစင်းတုံကြီးမြင့်တာတွေကြောင့်စားနဲ့ရိတ်ကအခက်ခဲကြုံနေရပြီးတော့စစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့အခါမှာလည်းအရေးပေါ်ထွက်ပြေးတင်းရှောင်းနေရတာတွေရှိနေပါတယ်ရှင်